Democracy Nija Yugo Demoutare, Suya Pego, Lena Agune, Pansi Tade, Siana, then Consia, Nanga Wama, Lady Yeset, Piduluya, Sanjay, Ojamugo, Kaniavare. Piduli Lemma to Sanapare, Charmio Nimaro, Suya Wunande, Buban Bau and Moody, Bumu Agong Lagabi, CDM Lokore, maybe say Lushamua, Shayala Bare. Payboy Charney Maro, Mieta Wunani, the door Uzitana Wunani. Today, Ojo Uzi Tanaga, Unani Abawi, Chasuya Unani, Sianash, Smith, Sanjimbo, Lemo Tolara, do ya wale? Alone, Munet, Yonan today, Manaji Langaro, Jomudape, Anna Pisa Hilo Shamu, my Bow and Dubam, Anashin's Nigum, Jai Dajong, Bidunet, do Bubam Bow and Navalo, so wale? ဒီကနေ့ဝန်ထမ်းတွေပြည်သူတွေရဲ့လှုပ်ရှားမှုတွေအမှန်တရားအားသက်ဆရာကောင်းပါတယ် ကျုံးမတဲ့နဲ့ကျုံးခွက်ကြဆိုတဲ့ကြွကြော်တာအောင်မှာကျွန်တော်တို့အားလုံးအရေးတကြီးဆင်နွှဲနေတဲ့ CDM လှုပ်ရှားမှုဟာအချိန်ကုန်မြင့်လာပြီ၊ရာဂိုင်နှုတ်များလာပါပြီ။ဒီကနေ့စနာပြမှုမှာတော့လူငယ်တွေဟာနိုင်ငံတကာမီဒီယာဆက်ဝင်သားမှုမြင့်တက်လာစေဖို့ပုံစံပေါင်းစုံနဲ့ ပြည်သူတောင်းတဲ့ချီရှိခဲ့ပြီးအနာဒိတ်ဆေဆွေရကိုလက်ဝဲကနေကူညီမပေးဖို့တောင်းဆိုခဲ့ကြပါတယ်။ဒါကတော့ညီမရဲ့ဟိုပတ်တနယ်အရာပေါ့နော်ညီမဒီညီမဒီဘွားတရုတ်လူမျိုးဖြစ်ပါတယ်ပေါ့နော်တရုတ်စက်တဲ့ကပြားပါ။ဒါမဲ့ညီမဒီမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေအားလုံးနဲ့ဒန်းတူဒီလိုမျိုးအနာသိန်းနဲ့ဟာလုံးဝလက်မခံပါဘူးပေါ့နော်။ဒါကြောင့်ညီမဒီတရုတ်တန်ရုံအရှိမ
ဆရာနာသိန်းကောင်းစီဟာတရုတ်အစိုးရရဲ့ထောက်ခံမှုကိုတည်တည်တသားရရှိထားသလိုတရုတ်အစိုးရပိုင်းသတင်းဌာနတွေကလည်းမြန်မာပြည်ရဲ့လက်ရှိအခြေအနေကိုအာဏာသိမ်းနေဆိုတဲ့စကားလုံးမတုံးပဲအစိုးရဖွဲ့တွင်ပြောင်းလဲမှုပြုလုပ်သည်ဆိုပြီးဖော်ပြနေတာပဲဖြစ်ပါတယ်ခင်ဗျာ။